ကိုယ်ရောမြင်မြအောင်တော်တော်လုံးဒုက္ခရောက်လာတာအခုမှကောင်းစားညီမယုတ်ရှင်ပြိတ္တတွေချစ်ခင်လေးစားရတဲ့ယုတ်ရှင်တေယုဆောင်ကျော်သူဟာအခုနှစ်နိုဝင်ဘာလ2ရက်တနင်္လာနေ့မှာအသက် 95年代ပြတ်တန်းခဲ့သူပါထောင်994ခုနှစ်မှာချစ်ကျော်လေးနှမြင်ဇက်ကနဲ့စတင်အောင်မြင်လာခဲ့ပြီးထောင်994ခုနှစ်မှာတော့တပြေသူမွှေထားဇက်ကနဲ့ရုပ်ရှင်တေယုဆောင်ထူးကျွန်စုရရှိခဲ့ပါတယ်သူကိုယ်တိုင်ဒါရိုက်တာလုပ်ပြီးရိုက်ကူးခဲ့တဲ့အမင်းတို့ဘုဇက်ကနဲ့2003ခုနှစ်မှာဒါရိုက်တာထူးကျွန်စုရရှိပြန်ခဲ့ပါတယ် ပြောဆောင်စိတ်မှုဇာတ်ကစိတ်နဲ့တော်ပါတယ်။ဟိုစိတ်ကားစကားတော့တော့ပါ။ပရိုက်တာစိတ်။ငွေကြီးရဲ့စကားနဲ့တွေအဲသူကလူစုကြီး။တေယုဆောင်ဒရိုက်တာကျော်သူဟာသူ့ရဲ့မွေးနေ့မှာယင်းနေ့တဲ့မိတ်ဆွေတချို့ကိုအင်ကိုဖိတ်ပြီးပကြီကနဆက်၃ငါးနဲ့တပ်ပုံ၄၀လောက်ကိုပြတ်သားခဲ့ပါတယ်။2019နှစ်နဂင်းမုန်တိုင်းနဲ့ခံခဲ့ရတဲ့ဒုက္ခတွေကိုကုညီကယ်ဆယ်ရေးတွေလုပ်နေတဲ့အချ
ကွေးမရတော့ကျွန်တော်တို့ပြည်သားသမားတယောက်နဲ့ငွေလုံရင်းနဲ့ကျွန်တော်ဟာလာပါတဲ့ဟိုအောင်ကဲတပ်ဖို့ໃຊထားတယ်ကျွန်တော်ဒါလည်းဧည့်သည်ကျွန်တော်ပြည်ချတာအဲ့ဒါကြောင့်ကျွန်တော်နိုင်ရေးကူညီမှုအတင်းကို2000ခုနှစ်ဇန်နဝါရီလမှာပြည်ပင်းပြည်ပလူရှင်တွေရဲ့လူငွေတွေနဲ့ဦးစီးတည်ထောင်ခဲ့ပါတယ်အခုဆိုရင်ဒီအတင်းဟာရန်ကုန်မှာနေစဉ်လူလူဖြစ်နေတဲ့ဇာပနာ50လောက်ကိုအခမဲ့ကူညီတကြိုပေးနေတဲ့လူမှုရေးလုပ်ငန်းကြီးဖြစ်နေပါပြီ။ပြီးခဲ့တဲ့နှစ်တွေမှာအာဏာပိုင်တွေကကျော်သူဦးဆောင်တဲ့လူမှုရေးလုပ်ငန်းတွေကိုအနောက်အရှက်တွေပေးနေတယ်လို့သိရပါတယ်။တိုးပြီးတော့ကူညီပေးညာပဲရင်းသိမ်းခိုင်းနေတာဆိုကျွန်တော်40ကျော်လောက်ပဲတရက်တရက်ချမ်းများသွားလို့ဒါအခုဆို50ကျော်နေပြီ။လူလာပူရေးဆိုလည်းဒီမှာအများများလာတယ်။100ကျော်လောက်ကျော်လို့လုပ်ပြီးခုပြင်ရတာဒီတဲ့တိုးချက်ဘုရားကျွန်တော်တို့ဒီမှာလူလူအနောက်ချက်ကြီးအဖြစ်နေတော့ဟိုလုပ်ချင်နိုင်လဲလုပ်လို့မရဘူးပေါ့လေအားမဟုတ်တာနိုင်ငံကြီးလုပ်တာလည်းမဟုတ်ဘူးအများအတွက်စင်ပြောင်းလုပ်ပြီးတာနိုင်ငံတော်တောင်တစ်ဖက်စလားကျွန်တော်တို့အားကြီးဖောက်ပြီးညာဗာနိုင်ငံတော်ဒီလုံးဝမကိစ္စတွေဒီမှုကင်းနဲ့ပေတဲ့လူတွေမှာရထားကြိတ်ခံရတာတို့ရေနစ်တာတို့ဒါလူရိုက်ခံပြီးပေတာတို့ကြွကြကြပေတာဒါမျိုးတွေကဟွာစီရီယာနေတော့မကိစ္စပါဒါကိုကျွန်တော်တို့အခုလုပ်ပြီးညာသူဦးစီးနေတဲ့တကုံမျိုးတင်မြောက်ပိုင်းကအဲ့ဒီကုသိုလ်ပြည့်စေခန်းလေးရလဲအခုတလောဒေသခံအာဏာပိုင်တွေရဲ့ဖိအားပေးမှုတွေတရားစွဲဆိုမှုတွေနဲ့ရင်ဆိုင်နေရကြအောင်တင်ပြလိုက်ရပါတယ်ခင်ဗျာ